OK， 抓吧，先抓吧。OK， 这嘛古德也都有吧先。哦，好吧。OK， 这里先来把里面弄，弄上吧先。啊，下吧，下吧。OK， 先好。哎，对，要不要给他听？我马上回来把你先。不要。夫人，我马上得要你毕业。ไอ้ลือปงซาตะฉะหลอกตัวจี้ไล่ปองมันรู้ปงซาอนิถาเลยลูกเออโอเคยี้ปงซาแหละมุมมองอนิถาแหละบ่ฮู้สวยเนาะตัดซิไม่ตื้อดอกเนาะโอเคดิติจาขึ้นดีแล้วฮะโอ้นี่ดอกบ่รู้เย็ดนี่จ๋าล่ะแหละบ่เพิ่นรู้เลยอ่ะบ่เปียมันเลยบ่ติรู้สิเลยมะลีลูซูไกเนี่ยไกสตาร์อีจ๋าน่ะเว้ยเตชาแยกเลยอ๋อเปียงไล่มั้ยเนาะอืมอ๋อเฮ้ไอ้ลุงเนี่ยตีชาเลยๆปุ๊บมาแม่นี่เลยครับโอเคโอเคมิงลาบาครับครับโอเคป่ะโอ้โฮเทลลงแล้วลุจินเนี่ยลูจิมินโดด้วยจนมีกองนี่ลาชิ้นเป็ดแล้วครับเออจนมีกั๊กกับบล็อกกองเลยสิรู้สิงบังกะโลนี่ซอกพี่โฮเทลพ่นไล่มั้ยสิรู้สิยังตึ่นต่อเลยมีกั๊กป่ะครับเออมันเนมอนี่กัสตอมเมอรี่อ่ะจนโฮเทลเนี่ยหมาตะกาลูกพ่นไล่ไปซื้อเนี่ยชิดเตะมาตองไหนด้วยอ่ะญาบะชั้นมาทิ้งจอดันเบเบชั้นมาไซค์ทิ้งดิยังก็ก้าวน่ะเปียเออโฮเทลลงเนี่ยลงมาตะทีมินุด้วยจนมีเป็ดจองกาชิดได้ครับครับจนตะทีโหจนอีซองตั๋วชิมปะไล่ป่าวมั้ยโอเคป่ะครับครับครับตะทีตะทีหมอบล่ะจนตะทีอ่ะปีอ่ะสู้ป่ะอ่าบ่รู้เลยครับเปียครับจนตะทีอ่ะบ่รู้หลูမျိုးเลยสู้ล่ะตั๋วจี้ไข่ลงเองล่ะจี้อ่ะดีหลูမျိုးเว้ยลูกหนีกว่าล่ะย่องน่ะบ่าลูกตะเรอหุ่นไปป่าวแกบรันอนิถะบลูเลยอนิถะก็รออเย็บปุ๊บๆวัวๆอตาแม่ๆเว้ยอนิถะจี้ย่าล่ะก็ที่ปုံน่ะปอกไปอืมก้องดิลิอะซุตัดจี้ไล่ไปเฮ้ยเอานี่ตั้วมั้ยตั้วบอสล่ะมามาเนี่ยตั๋วกูเนี่ยกูไม่ได้กูเนี่ยกูไม่ได้อยู่ดีจ้ะตะดีจ้ะโอ้ตะทีพบบ่เลยเนาะจ้าเนี่ยตะทีบ่สิดูจังอ่ะดูจังโอเคป่ะเปียมิงลาป่ะเปียมิงลาป่ะมิงลาป่ะเปียมิงลาป่ะมิงลาป่ะโอเคไอ้ตาเนี่ยขะญ่าเนี่ยมีกั่วจ้องนี่จนโชิ้นปะไปป่ะอ๋อโหตะทีเนี่ย PSO ဆိုတော့ကျွန်တော်အသေးစိတ်ရှင်းပြထားပါတယ်ခင်ဗျာ No ဗျာညီကကျွန်တော်ဝယ်မှာသူဝယ်မှာမဟုတ်ဘူးကျွန်တော်ရှင်းပြပြန်ရှင်းလားဟုတ်ပါပဲဆိုရပါဗျာ။ကျွန်တော်မှားတော့ဗျာ။ရတယ်ရတယ်။ဟုတ်ဟုတ်ဟုတ်ကဲ့ကျွန်တော်ပြန်ရှင်းပြပါမယ်။ဟုတ်ပြီ။ဟုတ်ပါဗျာ။ဟိုတထင်းမင်းတို့လို့ဟိုတယ်လုပ်ငန်းလုပ်မဲ့လူတွေအတွက်ကျွန်တော်မြေကွက်ကအရန်ကောင်းပါလေခင်ဗျာ။အဲဘလော့တော့ကောင်းကလေးဆိုလို့ရှိရင်ကျွန်တော်မြေကွက်ပေါ်မှာဘင်္ဂလိုလေးတွေဖွင့်ပြီးတော့ဟိုတယ်ဆောက်လိုက်မယ်ဆိုလို့ရှိရင်တိတ်ကောင်းတဲ့ဟိုတယ်ကျွတ်သွားမှာဗျာ။ဟုတ်။အဲတထင်းမင်းရဲ့ဟိုတယ်မှာလာတဲ့မဲ့ကာဆန်မာရီရတယ်။မနက်မုန်းလေးမီဆိုတော့လေကျွန်တော်တို့ရှစ်တက်တရတကောက်ကိုဖွင့်လိုက်တာနဲ့တောင်းတိုင်းရှိတယ်ဗျာ။ဟိုတယ်ရှိမှလေ။အဲကျွန်တော်တို့ဒီညာဘက်ချမ်းကတကောက်ဖွင့်လိုက်မယ်ဆိုတော့ထင်းကြော်တိုင်းကြီးဗျာ။အဲဘယ်ဘက်ချမ်းမှာဆိုလို့ရှိရင်ဆက်ချင်းလေအရန်ကိုလှတာဗျာ။အဲတော့တထင်းမင်းတို့လို့လူကြီးမင်းတွေအတွက်ကျွန်တော်မြေကွက်ပေါ်မှာဟိုတယ်ဆောက်လိုက်မယ်ဆိုပြီးအရန်ကိုကောင်းပါလေဆိုတော့ဆက်ရှင်းပြမယ်။ Very good. Very good. Very good. ဟုတ်ကဲ့ပါ။ဟာအဖေ။အဖေလာလေးဖေ။ပြလာဖေးဖေးဖေးအာโอเคโอเคโอเคဖေးပြရတာဝမ်းသာပါလေဟုတ်ကဲ့ပါဒါကျွန်တော်ရဲ့အဖေပါအော်မင်္ဂလာပါဗျာဟုတ်ကဲ့ပါဟိုခမရဆောင်းနာကျွန်တော်ရှင်းပြသွားတဲ့အတိုင်းအဖေကိုရှင်းပြပေးပါဦးဟိုတထင်းရှင်းပြလိုက်ပါခမရရှင်းပြလို့မရဘူးလေညီဝမအဖေဝမဟုတ်ခုတော့ပြတော့တထင်းဝမဆိုလို့လေကျွန်တော်ရှင်းပြလိုက်မှန်တယ်ကျွန်တော်မှမှန်တယ်ဟိုဒါမှမဟုတ်အဖေကိုခွင့်ပြုချက်ရမှကျွန်တော်ဝယ်လို့ရမှာအဲ့တော့ဆောင်းနာခမရကျွန်တော်ရှင်းပြသွားတဲ့အတိုင်းအဖေကိုတလုံးမကျန်ရှင်းပြပေးရှင်းတယ်နော်အဲ့ရနေမင်းတို့ဖေးနာမှာဆောက်ရှောက်ပေးလိုက်မင်းနဲ့မင်းနဲ့လိုက်ခဲ့သွားမယ်ပြောပါဒီလိုကြာကျွန်တော်မှမြေခွက်ရှိတယ်
ဟိုတယ်လမ်းမှာတိတ်ကောင်းတာဗျာဟုတ်လားဘန်ဂလိုးလေးစောက်ပြီးတော့ဟိုတယ်ဖွင့်လိုက်လို့ရှိရင်တိတ်ကောင်းတာဒါတဲ့တဲ့ကစတမာတွေကလည်းမနက်မောင်းလိုက်တာနဲ့တကားဖွင့်လိုက်တဲ့ရှေ့မှာတောင်းတိုင်းရှိတယ်ညာဘက်ချက်မှာထီယူတော်တိုင်းရှိတယ်ဘယ်ဘက်ချက်မှာစက်ခင်းတွေရှိတယ်ရန်ကောင်းတယ်ဝယ်ဖို့လာလာပြောတာဗျာဟဲ့မင်းပြောတဲ့မြင်ကအဆင်ပြေတယ်ပြင်ပြီးတော့ငါတို့လိုချင်တဲ့အတိုင်းပဲဒါပဲလေဒါပဲပဲကြောမင်းရောက်တဲ့ပုံစံမကြိုက်ဘူးကြိုက်တော့မဝင်ဘူးကွာမရောဘူးမရောနဲ့မရောကြောင်ပြောင်းလေဟမ်ရောဆွဲထုတ်လိုက်တယ်ကွာဟုတ်ပါတယ်ဘာသာလာမသိနဲ့ဘယ်တော့မှမရောဘူးမရောကွာမရောကွာမရောကွာဝင်တော့ဘယ်တော့မှဘယ်တော့မှဘာဖြစ်တော့လဲယူနေဟာတော့ကွာအောင်ဆောင်ရောက်ပြီငါအခုပြင်သွားကြရှိရဲနည်းနည်းကြအဲ့တော့မင်းအိမ်တကားတွေခြံတကားတွေကိုတိတ်ချပိတ်နော်တခိုးဝင်မှန်နော်ဩစိတ်ချပါဦးလီယာမောင်ဆောင်ဒီအိမ်မှာရှိနေတယ်အရင်တော့ဗိုက်ပစ္စည်းခိုးခံဘူးစိတ်ချလက်ချတာတော့အဲ့တော့ငါစိတ်ချမယ်နော်ဩစိတ်ချလက်ချတော့ပါဦးလီယာတော့ပြီသွားကြရှိရတော့ตั๋วอูเลียก็ตั๋วเนเน่จ๋าเลยเด้อีโดก็แลต่อตันไงตูก็แลตะดี้เม็ดแต๋เลยสุดอ่ะแลโบ้เว้ชมนี่ล่ะหอบมองซองคู่บิมองซองคู่บิกว่าပစံဘာမှထားပါဘာလည်းမရှိဘူးပစံဘာမှထားမယ်ဒီမှာဘာလည်းမရှိဘူးဒီမှာလည်းမရှိဘူးဆိုရင်အော်ဟုတ်ပြီဒါရှိလို့ရှိရမယ်ဒီထဲမှာရှိလို့ရှိရမယ်မောင်တော်ညီမလေးဟမ်မင်းတော်တော်မရိုင်းနဲ့ကောင်ကွာမင်းကွာကျန်မင်းဦးလေးရယ်မင်းမိဘတွေမရှိတဲ့မင်းကိုကျူးမပြင်းဆောက်ရှောက်ထားတာမင်းသူ့ဆန်ကိုပြန်ခိုးရလားကွာရောက်မယ်ဟာရောက်အဖေတို့ငါမခိုးတော့ဟာမခိုးဘူးငါမခိုးဘူးမခိုးသေးဘူးလို့ဗီဒီယိုလေးဖွင့်တာရှာရင်ပြောပစံရင်ရှာတယ်အဲ့ဒါခိုးတာကောပစံရင်ရှာတာခိုးတာကောဟာရောက်အဖေတို့မိဘကြီးချောက်ပြောတာငါဦးလေးပစံရင်ချန်တယ်ငါဘာပေးဖို့ကွာမင်းအဲ့ဒါမင်းအဖိုးတွေပြောနေမင်းမစက်ကပဲဘောလုံးဝဲရှုံးလို့မင်းကလေးစီကနေပစံခိုးမယ်ဆိုတာကိုပြောလိုက်တာငါငါနဲ့ဆက်ဆက်ကြားတယ်เนาะမောင်ဆောင်မင်းတော်မရိုင်းနဲ့ပေါ့ကွာမင်းတည်းကြားမင်းတည်းကြားမင်းတီးတခါကြားဟုတ်ပြီမင်းတခိုးအာမေလူမင်းခိုးမလာလားသူတို့မရရောမင်းတခိုးအာမေလူငါဘာကြံခဲ့ပါလေလက်စွလက်စွလက်ပါအော်ပစံကြံခဲ့တာပစံကြံဘောခိုးမခိုးမလာဗျာမောင်ဆောင်ဟာ你弄了吗老公不能弄了拖阿伟都拖翻给他了啊你搞我拖你讲我你讲我不要阿伟都没有把他弄了哦你哭了我你怎么不要呢哭不了了了了呗对面你跟我就弄这一屋里屋里没事哭你就弄翻他了阿伟啊猫烧没过那么无力啊阿姆罗阿姆罗没提皮的父母就不想影响你哎呀哭了不要没不要没过没那把路打的我屋裡不散也沒把瓦路咧啊屋裡不散也賴背我啊啊啊啊累啦啊啦累啦ဒီကောင်ပြောတော့ကျွန်တော်ကြားတယ်ဒီကောင်ဘောလုံးဝဲဆုံးလာလို့လေပစံနေလိုနေတာတဲ့ဟိုပြီးတော့ဦးလေးကလည်းအရန်3မိတ်တာတဲ့ဦးလေးပစံကဒီကောင်ပေါ်တင်ခိုးတာဒီကောင်မိုက်ရိုင်းတာမိုက်ရိုင်းတာဟင်းဟဲ့ဟာမင်းရက်ကွက်ထမဘောလုံးဝဲတွေလောင်းနေတာငါအကုန်ကြားတယ်နော်ငါအကုန်သိတယ်ဟဲ့ဟာဩဦးလေးမဟုတ်ပါဘူးကျွန်တော်မခိုးပါဘူးဦးလေးဟာမခိုးပါဘူးလေဘာမခိုးပါဘူးလေမင်းနောက်တစ်ခါမလုံးနဲ့နော်မင်းဟဲ့ဟာမင်းလည်းမလုံးနဲ့နော်မင်းကငါပြောတာတွေလေရက်ကွက်ထမမလုံးပါနဲ့မခိုးပါနဲ့လို့ပြောထားတာမင်းအခုတော့ငါ့အိမ်မှာမချန်ကွာမင်းလုံးရက်တယ်ကွာမင်းကလေမဟုတ်ပါဘူးဦးလေးကျွန်တော်လေဦးလေးအိမ်ရှေ့ဖြတ်သွားတာခြံတကားကြီးကပွင့်ပြီးရောလေအဲ့နဲ့ဆိုရမလားဆိုပြီးတော့ဝင်လာကြည့်တယ်ပါနောက်မလုံးတော့ဦးလေးနော်နောက်မလုံးတော့ဟဲ့ဟာမင်းကငါဒီကားတော့ခွန်းလောက်လိုက်မယ်ဒီကားကိုဖမ်းမိရတော့ခွန်းလောက်တယ်နော်ဟုတ်ကဲ့ဟုတ်ကဲ့နောက်တစ်ခါဆိုတော့မင်းကငါရဲလက်ကိုအပ်မှာနော်ဟုတ်ကဲ့ပါဦးလေးစိတ်ချပါ
ยังนี่ก็บาจีอ่ะบาจีนี่ก็จีเนี่ยอายมันมันมาซาวเนี่ยดิวะโอ้อีบาอีบาอะสุนี่จะต้อนไล่ไปเนาะต้อนเหรอฮะยะอปอกว่าดิมาหมกนี่งานอกก็จုံนะสุคณะก็อนงมาฉิดหาละอ๋ออีเดอะต๊อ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 เนี่ยต๊อฮะยะนะไปตุ๋มยอมไม่เปียวเนี่ยรอบต่อคราวสุเมยไม่ลอยอูมั่นโอ้เนาะไม่ลุ้งดองเนาะLove to do me to live is so lure chang ma be pa ko me nya ko me so ra de kaung ne yau la de me nya ko ku lu kaung mu tu ko lein bus ka de che pa paung song chin nai ma le tong lo ma 4500 de pyo ne ne le wae chi lai ma